မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲသစ်ပါ DPP ရုံးမြင့်တန်းကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းလေးကိုတင်ဆက်ပေးတော့မှာပါစကိုင်းတိုင်းကျွန်းလာမြို့နယ်လေဆင်းတောင်ရွာဝင်းကျင်ကိုနိုဝင်ဘာလ18ရက်နေ့ညနေပိုင်းကစစ်ကောင်စီကတိုက်ခိုက်ရေးရဟယင်နဲ့ပစ်ခတ်သွားတဲ့အတွက်ဒေသခံပြည်သူတို့အုပ်သိဆုံးပြီးနှစ်ဦးဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်လေဆင်းတောင်ရွာဟာကျွန်းလာမြို့နယ်တပန်းစိတ်ဆယ်ရဲ့အနောက်ချမ်းမှာတည်ရှိပြီးပြည်သူ့ကာကွယ်တပ်တွေစုမိုးထားတဲ့နေရာဖြစ်ပါတယ်အခုလိုတိုက်ခိုက်ခံရတဲ့အတွက်ကားဝက်ရှော့တစ်ခုကကားရစ်မီလန်ကုန်ပြီးအသက်50ဝန်းကျင်အမျိုးသားတဦးသေဆုံးကပြည်သူ2ဦးကြီးစားထိမှန်သွားတယ်လို့ဒေသခံအမျိုးသမီးတဦးကပြောပါရယ်အဲ့ဒီလိုပြစ်ခတ်မှုတွေမလုပ်ခင်ဝိုင်းထွဲလျင်နဲ့ကင်းတောက်ခဲ့တဲ့အတွက်ပြည်သူတွေပုန်းရှောင်မှုဆက်သွယ်ရေးဆက်တွေကလည်းအသိပေးကြညာခဲ့လို့ထိခိုက်သေဆုံးမှုနည်းခဲ့တာလို့ကျွန်းလာမြို့နယ်သတင်းနဲ့ပြန်ကြားရေးတာဝန်ခံက DPP ကိုပြောပါရယ်ကျွန်းလာမြို့နယ်လေဆင်းတောင်ရွာဟာအင်ဂျီ300ကျော်ရှိပြီးပြီးခဲ့တဲ့2023ခုနှစ်နိုဝင်ဘာလတုန်းကလည်းလေချောင်းကနေတိုက်ခိုက်တာကိုခံခဲ့ရသေးတယ်လို့သိရပါပါတယ်ခင်ဗျာ။စကိုင်းတိုင်းမုံရမြို့ပေါ်ကရွှေဆိုင်ဓမြတိုင်းမှုမှာပါဝင်ခဲ့တဲ့အမျိုးသမီးတစ်ယောက်ကနိုဝင်ဘာလ12ရက်နေ့မှာကိုရိုင်းလာရောက်အဖမ်းခံခဲ့တယ်လို့မုံရမြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့ကပြောပါတယ်။မုံရမြို့ပေါ်ကနဝရက်ရွှေဆိုင်ဓမြတိုင်းမှုဖြစ်စဉ်မှာပါဝင်ခဲ့တဲ့အသက်22နှစ်အရွယ်မေလာယောင်ခေါ်အမွေစင်ဟာသူ့တဘောသူ့ဆန္ဒနဲ့အတူလာရောက်ဖမ်းခံခဲ့တာလို့ဆိုပါတယ်။လိုအပ်တဲ့စစ်ဆေးအရေးယူမှုတွေလုပ်နေပြီးနောက်ထပ်ဂွင်းဆက်တရက်ခန့်နေကြနေသေးတဲ့အတွက်အသေးစိတ်ကိုထုတ်ဖော်ပြောဆိုတာမျိုးမရှိသေးဘူးလို့မုံရမြို့နယ်ပါလာဖရဲ့တာဝန်ခံက DPP ကိုပြောပါရယ်ဓမြတိုင်းမှုဖြစ်စဉ်တွေမှာပါဝင်ခဲ့ကြတဲ့တန်းကျော်အေးကျော်ထက်နဲ့ရံမျိုးနိုင်တို့ကိုဓမြတိုင်းရမှာအသုံးပြုခဲ့တဲ့လက်နက်တွေနဲ့တူပြီးခဲ့တဲ့အောက်တိုဘာလထဲမှာဖမ်းဆီးရမိခဲ့တယ်လို့ဆိုပါရယ်ပြီးခဲ့တဲ့စက်တင်ဘာလ25ရက်နေ့နဲ့26ရက်နေ့တွေမှာမုံရမြို့ပေါ်ကနဝရက်ရွှေဆိုင်အပါအဝင်နေရာ3နေရာဓမြတိုက်ခံခဲ့ရတာဖြစ်ပါတယ်ခင်ဗျာအမရပူရာမြို့နယ်ကဒန်ကို73စီဆိုင်မှာနိုဝင်ဘာလ18ရက်နေ့နေ့လယ်2နာရီခွဲကအမျိုးသားတဦးကတနက်ပစ်ဖောက်ပြီးလူရခဲ့တယ်လို့မြို့ကန်ကပြောပါတယ်အမရပူရာမြို့နယ်မုတ်ပလဲကျွရမှာဖွင့်လှစ်ထားတဲ့ဒန်ကို73စီအယောင်ဆိုင်ကိုအမျိုးသားတစ်ယောက်ကဆိုင်ကယ်စီထက်ချင်ဟန်ဆောင်ပြီးတနက်ပစ်ဖောက်ကရောင်ရငွေကိုလူရခဲ့တာလို့ဒေသခံတူက DPP ကိုပြောပါရယ်တနက်5ချက်လောက်ပြစ်ဖောက်သွားပြီးလူရသွားခဲ့ပြီးတော့လူကတော့အနေနဲ့ပေးမသွားဘူးလို့ဆိုပါရယ်73စီဆိုင်ကလူရမှုဖြစ်စမှာငွေကျပ်12သိန်းကျော်ပါသွားပြီးစစ်တပ်နဲ့ရဲတွေကဒန်ကိုစီဆိုင်ကကြီးကိုနေနဲ့ CCTV မတန်းတွေကိုယူပြီးပိတ်ဆို့ရှာဖွေမှုတွေလုပ်နေပေမဲ့ဖမ်းမမိသေးဘူးလို့ဒေသခံတွေစီကနေသိရပါရယ်ခင်ဗျာမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်အတွက်တော်လရင်ပန်းနိုင်ကိုရောက်အောင်အားလုံးဝိုင်းဝန်းပန်ပိုးကူညီကြဖို့မိသားစုဝင်တွေကမြစ်တာရခိုင်တိုက်တွန်းလိုက်ပါတယ်သုတချမ်းသာပေးပို့ထားပါတယ်ခင်ဗျာမန္တလေးတိုင်းဝန်ကြီးချုပ် NLD ပါတီဒုတိယဥက္ကဋ္ဌဒေါက်တာဇော်မြင့်မောင်ရဲ့တလားပြေဆွန်ကျွေးနဲ့အောက်မေ့ဘွယ်အခမ်းအနားကိုဒေသစံတော်ချိန်နိုဝင်ဘာ19ရက်နေ့ကအမေရိကန်ပြည်ထောင်စု Maryland ပြည်နယ်မင်္ဂလာယာမဖုံးတော်ကြီးကျောင်းမှာကျင်းပခဲ့တာပါအခမ်းအနားကိုအမျိုးသားညီညွတ်ရေးအတိုင်းပင်ခံကောင်စီ NUCC ကိုယ်စားလှယ်တွေအမျိုးသားညီညွတ်ရေးအစိုးရ NUG ခေါင်းဆောင်တွေပြည်ထောင်စုလွတ်တော်ကိုယ်စားပြု Committee CRPH ခေါင်းဆောင်တွေကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်မတ်ကြီးဦးကျော်မိုးချော NLD ပါတီဝင်တွေနဲ့အမေရိကန်နိုင်ငံရောက်မြန်မာတွေတက်ရောက်ခဲ့ကြပါတယ်အဖေအတွက်ဘူဆွေတော့ကရောက်နေရမယ်အစားအဖေဖောက်ခဲ့တဲ့လမ်းအဖေသွားခဲ့တဲ့လမ်းမှာကျွန်တော်တို့ပန်းတိုင်ကိုမရောက်သေးပါဘူးကျွန်တော်တို့ဒီပန်းတိုင်ကိုရောက်ဖို့အတွက်အခုကျွန်တော်တို့မျိုးဆက်တစ်တွေရှောက်ခဲ့တဲ့လမ်းမှာလူစုအလုံးကအင်တိုင်းအားတိုင်းပါဝင်ပြီးတော့ကျွန်တော်တို့ရောက်ချင်တဲ့ပန်းတိုင်ကိုသွားကြဖို့လိုအပ်ပါတယ်ကျွန်တော်တို့မိသားစုတစ်ခုလုံးနဲ့မဟုတ်ပါဘူးကျွန်တော်တို့ပြည်သူတွေဆုံးရှုံးသွားတဲ့လူတွေနဲ့မဟုတ်ပါဘူးတပြည်လုံးမှာအကုန်လုံးခံစားနေရတာပါကျွန်တော်တို့ဒီခံစားရတာတွေအလုံးပြေပြောက်ဖို့အတွက်ဖြေဈေးကတော့ဘန်းတိုင်ကိုအရောက်သွားဖို့ပါဘန်းတိုင်ကိုရောက်ဖို့အတွက်ဖြစ်တဲ့နည်းနဲ့ဘက်စုံတောင်းစုံအလုံးကနေပြီးတော့ဝိုင်းဝန်းကူညီပံ့ပိုးကြပါလို့ကျွန်တော်တိုက်တွန်းချင်ပါတယ်ခင်ဗျသမားပြည်သူပြည်သားတွေဖေဖေရဲ့စံနမူနာကောင်းတွေကိုယူပြီးတော့သူလိုပဲတိုင်းပြည်နဲ့လူမျိုးကိုအကျိုးရှိမဲ့ဟာတွေကိုလုပ်ပေးကြပါကျွန်တော်မိသားစုကတော့အဖေအတွက်တိုင်းနိုင်ငံကိုကံပတ်မိုးပေးခဲ့ကြပါတယ်ခင်ဗျာအဖေလိုနိုင်ငံသားကောင်းတွေဖြစ်အောင်ကြိုးစားကြပါတိုင်းပြည်နဲ့လူမျိုးစဉ်းစားကြပါကျွန်တော်တို့လည်းတိုင်းပြည်နဲ့လူမျိုးအကျိုးအကောင်းဆုံးတည်ဖို့ကိုဆုံးဖြတ်ချက်ချထားပါတယ်ခင်ဗျာအောက်တိုဘာ9ရက်နေ့ကမန္တလေးပြည်သူ့ဆေးရုံအထူးကျန်းမာကူတာဆောင်မှာကွယ်လွန်ခဲ့တဲ့ဒေါက်တာဇော်မြင့်မောင်ဟာကန်ဆာရောဂါခံစားနေရသူဖြစ်ပြီးစစ်ကောင်စီကအုပ်ဘုထောင်တွင်သူ့ကိုထိန်းသိမ်းထားတော့မှာကောင်းမွန်တဲ့ဆေးဝါးကူတာခွင့်တွေပေးရခဲ့ပါဘူး။ယောဂအခြေအနေဆိုးရွားခြင်းရောက်မှဒေါက်တာဇော်မြင့်မောင်ဟာအုပ်ဘုထောင်ထဲကနေပြင်ပဆေးရုံကိုပြောင်းရွှေ့ခွင့်ရခဲ့ပြီးမကွယ်လွန်ခင်နိုင်ပိုင်းအလိုကြမှလွတ်ငြိမ်ချမ်းသာခွင့်ပေးကြောင်းစစ်ကောင်စီကကြေညာချက်လာရောက်ဖက်ပြခဲ့တာပါ။ကုဆရာဇော်စစ်တပ်ကတပ်ဖြတ်လိုက်တဲ့အတွက်မသေးသေးမဲနဲ့တည်ရတဲ့
ဆုံးရှုံးမှုကြီးဖြစ်တယ်မန္တလေးမြို့သူမြို့သားများရဲ့ဆုံးရှုံးမှု NLD အဖွဲ့ချုပ်အဖွဲ့ဝင်အဖွဲ့သားများရဲ့ခေါင်းဆောင်ကောင်းတစ်ယောက်ဆုံးရှုံးမှုလို့မြင်ပါတယ်ဒေါက်တာဇော်မြင့်မောင်ကွယ်လွန်ပြီးနောက်မှာနိုင်ငံတော်အဆင့်ဇာပနာအခမ်းအနားနဲ့တကြွခွင့်မရခဲ့သလိုနိုင်ရေးကြောင့်မန္တလေးမြို့ပေါ်မှာမတည်ငြိမ်မှုတွေဖြစ်ပေါ်မှာဆိုရင်လည်းအတွက်စစ်ကောင်စီကကြံရည်တဲ့မိသားစုတွေကိုဖိအားပေးတာတွေလည်းပြုလုပ်ခဲ့ပါတယ်။ဒါပေမဲ့တော်လှန်ရေးအောင်မြင်အောင်အားလုံးကဝိုင်းဝန်းကြိုးစားနေကြတာမြင်ရတဲ့အခါဒေါက်တာဇော်မြင့်မောင်အတွက်ဝမ်းသာဂုဏ်ယူရတယ်လို့ဇနီးဖြစ်သူကပြောပါတယ်။ဦးကဝမ်းနဲ့ပူဆွေးနေတဲ့စိတ်တရားလွင့်မသွားပြီးတဲ့အခါမှာကိုယ်စိတ်ထဲမှာပေါ့နော်ဦးစော်လှုပ်ဆောင်ထားတဲ့လုပ်ငန်းဟာအောင်မြင်ပါလားလို့သိပြီးတော့ဝမ်းသာတယ်လို့တောင်ဖြစ်မိပါတယ်။ तू ကဘာလုပ်ခဲ့လဲဆိုတော့ तू တိုင်းပြည်အတွက်လှုပ်တာဟာတူကောင်းတယောက်ကောင်းနဲ့လှုပ်လို့ရတာမဟုတ်ဘူး။အားလုံးစုပေါင်းပြီးလှုပ်မှလူချင်းနဲ့ပန်းနိုင်ကိုရောက်မယ်တော်လှန်ရေးအောင်မြင်မယ်ဆိုတဲ့အသည့်စိတ်သက်ကို तू ကသွင့်ပေးချင်တာပဲဖြစ်တယ်။ဆရာဇော်လေးဖောက်ပြတာကျွန်တော်တင်ဆက်ရတင်ဆက်ကြားချရပါမယ်။ဟုတ်ကဲ့။မိမိဖြစ်ခြင်းနဲ့ဒီတရားပြေဆိုးလေးကိုအကုန်လုံးဆရာရေးအကုန်လုံးစွတ်စွတ်ဝန်းဝန်းနဲ့ဒီမှာတိုင်းဝိုင်းရတဲ့လူမျိုးလေးအားလုံးဆရာချင်းမြင်ပြီးရဲ့အတွက်အကုန်လုံးကျွန်မမိသားစုကိုစားရောကျွန်မရောရင်းရင်းနဲ့လည်းလည်းကျေးဇူးများရင်ရှိပါရဲ့ရှင်။2021အနာသိမီနောက်မှာမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာသမင်းမောင်ကိုစစ်ကောင်စီကအမှုကုမှုနဲ့တရားစွဲခဲ့ပြီး2029နှစ်အထိချမှတ်ခဲ့တာပါဒေါက်တာသမင်းမောင်ကွယ်လွန်ချိန်မှာအသက်83နှစ်အရွယ်ရှိပြီဖြစ်ပြီးဇနီးဖြစ်သူဒေါက်တာယူမင်းနဲ့သားသမီး3ယောက်ကျန်ရစ်ခဲ့ပါတယ်ဒေါက်တာသမင်းမောင်ဟာပြီးခဲ့တဲ့စစ်ဆိုးရွားတွေလက်ထက်မှာလည်းသူ့ရဲ့နိုင်ငံရေးလှုပ်ရှားမှုတွေကြောင့်နှစ်ရှည်ထောင်နှံတွေအချိန်ချင်းချမှတ်ခံရတဲ့နိုင်ငံရေးအကျဉ်းသားဟောင်းတစ်ယောက်လည်းဖြစ်ပါတယ်ဒေါက်တာသမင်းမောင်ဟာပါဝင်ရှင်ပြိုင်ခဲ့မှုတွေ1990 2012 2015နဲ့2020ရွေးကောက်ပွဲအားလုံးမှာ NLD ပါတီကိုစားပြုပြီးဒေသခံပြည်သူတွေရဲ့ထောက်ခံမှုနဲ့အနိုင်ရရှိခဲ့သူဖြစ်ပါတယ်။ကျွန်တော်သုတချန်တာပါ။အမေပြန်လာတဲ့အမေငိုတော့ပထမဆုံးမြင်မှုခဲ့တယ်။အဲ့မှာလည်းတော်တော်လေး traumatize ဖြစ်တယ်လို့လေ။ DVB ရုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်တော်ကတော့ဇွဲသစ်ပါ။ကျေးဇူးတင်ပါခင်ဗျာ။